အလုံးမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ဗီဒီယိုလေးမှာဝင်မြပေးခြင်းတဲ့အကြောင်းအရာတော့အင်္ဂလိပ်လူမျိုးကမ္ဘာကျော်နာမည်ကြီးပြဆက်ရေးဆရာဝီလျံရှိတ်စပီးယားရေးထားတဲ့ business မျိုးမှာကုန်သေးဆိုတဲ့အကြောင်းကိုဝင်မြပေးခြင်းပါခင်ဗျဒီဇလန်လေးဒီပြဆက်လေးဒီဝတ္ထုလေးရဲ့ခေါင်းစဉ်ကိုကြားလိုက်တာနဲ့အာငါတို့ဖတ်ဘူးတာပေါ့ကွာငါတို့တေချာတည်တာပေါ့တချို့တချို့ငါတို့ကြောင်းမှာတင်မှုတော့ပေါ့ကွာဆိုတဲ့လူတွေလည်းရှိကြမှာပါဒါမှလည်းတော်တော်လေးအချင်းကြာခဲ့တဲ့ဝတ္ထုလေးတပုတ်ဖြစ်တဲ့အတွက်ကြောင့်ဟာတိတိကျဒီအကြောင်းအရာကိုမသိကြအောင်ဒါမှခေါင်းစဉ်လေးတော့ငါတို့ကြားဘူးလေဆိုတဲ့လူလည်းရှိကြမှာပါဒါမှလည်းဒီဝတ္ထုအကြောင်းဖတ်ဘူးသည်ဖြစ်စေမဖတ်ဘူးသည်ဖြစ်စေအနည်းဆုံးတော့ဒီဝတ္ထုရေးတဲ့ဝီလျံရှိတ်စပီးယားအကြောင်းတော့ကြားဘူးကြမှာပါဒုက္ခဒုက္ခမတိရလူမရှိလောက်နာမည်ကြီးပြီးတော့အခုအချိန်ထိဘောနော်လူသားတည်သွားတယ်နာမည်မတည်တဲ့လူတယောက်ပါတော်တော်လေးကိုအေးဒါပိုင်းဆိုင်ရာရောဇလန်းဖွဲ့စည်းတိဆောက်ပုံဘာမှပြောစရာမရှိတော့တော်တော်လေးကိုကောင်းမွန်တဲ့စိတ်ဝင်စားစရာကောင်းတဲ့ဝတ္ထုအများအများပြဇာတ်အများအများကိုရေးခဲ့တဲ့လူတယောက်ပေါ့နော်ကဲဘာဖြစ်လို့ကျွန်တော်ဒီဝတ္ထုလေးကိုပြောရလဲဒီအကြောင်းအရာလေးကိုဒီနေ့ပြောရလဲဆိုတော့ဆက်စားချင်းကျွန်တော်ဒီဝတ္ထုလေးကိုဘယ်လိုစပြီးတော့ကြုံတွေ့ခဲ့ဘူးလဲအကြောင်းဆက်ပြောပြပါမယ်ဒီဝတ္ထုကိုကျွန်တော်ငငယ်တော့ပေါ့နော်တော်တော်လေးကိုငငယ်သေးတယ်အဲ့တော့စသည်စရာမဖတ်တတ်သေးတဲ့အရွယ်ပေါ့နော်အဲ့တော့ကကြတော့ပုံမြင်တပုတ်အနေနဲ့လူကြီးသူမတွေပြောပြတာပေါ့နော်ဟာဒါရှေ့စပြရေးတဲ့ဝတ္ထုတပုတ်အကြောင်းပြောပြမယ်ဆိုပြီးတော့ပုံမြင်တပုတ်အနေနဲ့ပြောပြအဲ့တော့ဟာတော်တော်လေးကိုကောင်းတဲ့ဝတ္ထုလေးတပုတ်ပဲတော်တော်လေးကိုကောင်းတဲ့ပုံမြင်လေးတပုတ်ပဲပေါ့နော်ဘာလို့လဲဆိုတော့မထင်မှတ်တဲ့အဆုံးသက်လေးတွေရှင်တစ်ထိတ်ထိတ်တင်းပေါ့နော်ကလေးဘွားတော့ဟာဘယ်လိုများဖြစ်တော့မလဲမသိမင်းသားတော့တစ်ခါတော့မလားမသိဘူးဆိုတဲ့အခြေအနေနားထောင်ခဲ့ရတာပေါ့နော်ပြီးတော့လက်ဝက်လေးတစ်ခုနဲ့ကောင်းမွန်တဲ့အဆုံးသက်တစ်ခုနဲ့အဆုံးသက်သွားခဲ့တယ်ပေါ့နော်အာသဘောကျတယ်ပေါ့နော်အဲ့တော့အဲ့လောက်ထိပဲပေါ့နော်နောက်လူလက်ပန်းရောက်လာတယ်စာလေးပါလေနည်းနည်းပါဖတ်တက်လာတယ်အဲ့ချိန်ကျတော့တခါဝတ္ထုတို့ပေါ့နော်ဖတ်တယ် original တော့မဖတ်နိုင်ဘူး original ဘာလို့လဲဆိုတော့ကန်ဝင်အင်္ဂလိပ်စာလို့ခေါ်တယ်တကယ်16ရာစုခေတ်အတုံးနှုံးနေပေါ့နော်တော်တော်လေးကိုခက်ခဲတဲ့အတုံးနှုံးနေဖြစ်နေခက်ခဲတယ်ဆိုတော့အဲ့ဒီခေတ်ကတော့ပုံမှန်ဆိုပေမဲ့ကျွန်တော်အခုခေတ်နဲ့ဆိုရင်နည်းနည်းလေးအတုံးနှုံးနေမှာစကလုံးအတုံးနှုံးနေပုံစံနဲ့တော်တော်လေးကိုကွဲကွာသွားတယ်ပေါ့နော်အဲ့တော့လက်ရှိအချိန်မှာအင်္ဂလိပ်စာကိုလေးလလိုက်စားတဲ့လူပဲဖြစ်ဖြစ်နားလေပေါ့ခက်တယ်အဲ့ဒီခေတ်တုံးအဲ့ဒီချိန်နေတော့အတုံးနှုံးနေပေါ့နော်အဲ့တော့ဘယ်လိုဖတ်လဲဆိုတော့ဒီဘာသာပြန်ဝတ္ထုတွေပဲပြန်ဖတ်ရတာပေါ့နော်English original Shakespeare တဲ့ဝတ္ထုကနေပဲ English လိုပဲအတူပြန်လာကြတာပေါ့နော်အဲ့တော့ဘာဖြစ်သွားလဲဆိုတော့သူ original ဝတ္ထုအရှိကြီးကိုအစာဆုံးပြန်လာတာမဟုတ်ပဲねသူကနားလည်လွင်အောင်ဆိုပြီးတော့ဒီဇလန်းပုံစံလေးကိုပဲယူပြီးတော့အကြံပြပြန်လာတာပေါ့နော်ဝတ္ထုတို့တပုံအနေနဲ့ပေါ့နော်အဲ့ဒါတွေကလည်းအညောင်များဘာသာပြန်ကြတာပါအဲ့တော့လူမျိုးများဘာသာပြန်တဲ့လူပုံမူတည်ပြီးတော့သူဒီဇလန်းဒီကျော်ရိုးကိုယူပြီးတော့အတိတ်ကအကြောင်းအရာပိုင်းဆိုင်ရာပဲအဓိကထားပြီးပြန်သွားကြတာပေါ့နော်ကျွန်တော်မြန်မာမှာဆိုလည်းဘာသာပြန်နာရှိတာပေါ့နော်အဲဆရာကြီးရွှေဦးတော်ဘာသာပြန်နာတယ်သူလည်းတော်တော်လေးဝတ္ထုတူလေးတပုံးနေနဲ့ပြန်နာတဲ့ကြောင့်အကြောင်းအရာပဲအဓိကထားပြန်သွားခဲ့တာပေါ့နော်အဲ့တော့အဲ့တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီဝတ္ထုကိုဖတ်တယ်ဒါမှမဟုတ်အဲ့လောက်ကြီးထွေထွေခံစားချက်မပေးဘူးပေါ့နော်အာမထင်မတဲ့လှဲကွက်လေးတစ်ခုပါတယ်နော်ကောင်းဝင်တဲ့အဆုံးသက်ကျွန်တော်အားလုံးမျှော်လင့်နာတဲ့လူချင်းတဲ့အဆုံးသက်လေးတစ်ခုရတယ်အဲ့တော့ကျွန်တော်ကျေနပ်လိုက်ကြတာပေါ့နော်အဲ့ဒီအဆင့်မှနေပြီးသွားတာအလောင်းနဲ့ဆိုရင်တော့ကျွန်တော်ဒီနေ့ဗီဒီယိုမှာအလောင်းဝင်မြောက်အစီအစဉ်မရှိပါဘူးခင်ဗျာ။ဒါပေမဲ့နောက်ပိုင်းဘာဖြစ်လာလဲဆိုတော့ကျွန်တော်ကမ္ဘာသမိုင်းတွေပါစိတ်ဝင်စားလာတယ်။နိုင်ငံရေးတွေစိတ်ဝင်စားလာတယ်။နောက်ဘာသာရေးပိုင်းဆိုင်ရာပေါ့နော်။ကိုယ်ခွေတဲ့ဘာသာတွေအကြောင်းလေ့လာတယ်။စာရေးဖတ်ဖြစ်တယ်။အဲ့ဒီအချိန်မှာနည်းနည်းတစ်ခုသတိထားမိတာပါလဲဆိုတော့ကျွန်တော်အလောင်းလည်းသိကြမှာပေါ့။တချို့တွေဆိုစာထဲမှာသင်ကြရတာပေါ့နော်။အရင်ခေတ်တုန်းကဒီဥရောပမှာဂျူးလူမျိုးတွေကအနှိမ်ချခံလိုက်ရတယ်။ကျွန်တော်ဒါစာမှာသင်လိုက်ရတယ်။ဂျူးတွေကတော်တော်လေးဒုက္ခရောက်ကြတယ်ဆိုတော့အဲ့ဒီအကြောင်းအလားကျွန်တော်သိကြတယ်။ဒါဆိုနာမည်ကြီးသောအဖြစ်အပျက်ကပါလဲဆိုတော့ဒုတိယကမ္ဘာစစ်မှာပေါ့နော်ဟစ်တလာနေပြီးတော့အချင်းစခန်းနေဆောက်ပြီးတော့ဂျူးလူမျိုးအမြောက်အများကိုတည်ကြည်စေခဲ့တယ်ပေါ့နော်ဟုတ်ပြီအဲ့ဒါကမ္ဘာကိုတလုံးသွားတဲ့အဖြစ်ပြက်ပေါ့နော်အဲ့ဒီအဖြစ်ပြက်နောက်ပိုင်းကမ္ဘာမှာအပြောင်းလဲအများကြီးဖြစ်လာတာပေါ့နော်ဟုတ်ပြီအဲ့ဒီအချိန်ထိကကျွန်တော်အကောင်းအောင်သိကြတယ်ဘာလို့လဲဆိုဒုတိယကမ္ဘာစစ်ကြောင့်ကျွန်တော်တော်တော်များများသိကြရတာကိုသိကြရတာလူတိုင်းတလုံးသွားစေတဲ့အဖြစ်ပြက်တွေလည်းဖြစ်နေတာအောင်ဒါမှအဲ့ဒီမတိုင်ခင်တော့ဥရောပမှာဂျူးတွေဘယ်လိုကြုံတွေ့ခဲ့ရလဲဆိုတာဟာဒီကျွန်တော်တိတိကျကျလေးလေးနက်နက်အများပြရည်ရတဲ့စာတွေမရှိလောက်ဘူးပေါ့နော်သူတွေနှိမ်ချခံလိုက်ရတယ်အဆင်မပြေဖြစ်ခဲ့တယ်ဆိုတာတော့ကျွန်တော်သိကြပြီအဲ့မှာဘာတော့တွေ့ရလဲဆိုအဲ့ဒီခစ်တုံးကထွက်ခဲ့တဲ့စားတယ်အဲ့ဒီခစ်တုံးကထွက်ခဲ့တဲ့ဇလန်းတွေရသစာပေပဲဖြစ်ပေါ့နော်အဲ့ခါကျမှတကယ်ဂျူးလူမျိုးတွေနေ့စဉ်ကြုံရတဲ့ဒုက္ခတွေပို့ပြီးတော့မြင်သာလာတယ်ပို့ပြီးတော့သိသာလာတယ်အဲ့တော့ဂျူးလူမျိုးအကြောင်းဂျူးလူမျိုးတမိုင်းဆိုရင်အဲ့လိုမျိုးဝတ္ထုတွေကနေတဆင်လိုက်ပြန်ပြီးတော့အဲ့ဒီအခြေအနေကနေပြီးတော့လက်ရှိအခြေအနေနဲ့ကွာချက်တွေအများကြီးကျွန်တော်မြင်တွေ့နိုင်တာပေါ့နော်အဓိကတော့ဒီနေ့ဗီဒီယိုလေးမှာဒီဇလန်းအကြောင်းကိုပြောပြရင်းနဲ့အဲ့ဒီခစ်တုံးကဒီဂျူးလူမျိုးတွေကြုံခဲ့ရတဲ့ဟာနောက်တစ်ခါအဲ့ဒီခစ်တုံးကအခြေအနေနဲ့အခုခစ်အခြေအနေနဲ့ရှင်ထိုးပြီးတော့အပြောင်းလေးတွေကျွန်တော်အများကြီးကြုံတွေ့ခဲ့ရတာပေါ့နော်အပြောင်းလေးတွေအများကြီးဖြစ်နေတယ်အဲ့ဒါလေးတွေဘာတွေကိုကွာဟသွားလဲဆိုတဲ့အကြောင်းအရာလေးကိုဒီနေ့ဗီဒီယိုလေးမှာကျွန်တော်ဝင်မြပေးမှဖြစ်ပါရခင်ဗျာအထူးသဖြင့်ဒီဝတ္ထုမှာဆိုလို့ရှိလို့ရှိရင်ဒီရှေးစပီးယားနေပြီးတော့အဲ့ဒီခစ်အဲ့ဒီအခြေအခါလာတော့မှာဖြစ်ပြနေတဲ့အကြောင်းအရာလေးတွေကြုံတွေ့ရတဲ့ဒီနေ့စဉ်ဘဝအခြေအနေလေးတွေကိုရေးထားတာပေါ့နော်အဲ့တော့တော်တော်လေးကိုဇလန်းရလဲစိတ်ဝင်စားစရာကောင်းတယ်။အော်ရှေးစပီးယားတော်တော်လေးကိုတော်တာပါလား။ကြပြာဆက်တာလေးပါလဲတော်တယ်။နောက်တစ်ခါဒီဝတ္ထုကိုဒီဇလန်းကိုစဉ်းစားတဲ့ပုံစံလဲတော်တယ်လို့
တွေးခြင်းပဲမပြောပြခြင်းပဲဒါမဲ့တကယ်တကယ်ဒီဝတ္ထုကရှေ့စပြီး original သူကစဉ်းစားခဲ့တဲ့အရာတခုမဟုတ်ပါဘူးအဲ့မတိုင်ခင်အဲ့ဒီပုံစံမျိုးပေါ့နော်ဒီဇလန်ပုံစံမျိုးပုံစံတူဇလန်တစ်ပုတ်ရှိခဲ့ပါတယ်အဲ့ဒါဒီ Shakespeare မတိုင်ခင် Italy မှာရှိခဲ့တဲ့ပုံပြင်တစ်ပုတ်ဇလန်တစ်ပုတ်ပေါ့နော်အဲ့ဇလန်ကိုအခြေခံပြီးတော့ Shakespeare ရေးထားတာပေါ့နော်ဟာအဲ့ဒါဆိုရင်တော့ original ဇလန်ပိုကောင်းမှာပေါ့ Shakespeare ကိုပီမဟုတ်ဘူးလားလို့ထင်ကောင်းထင်မှာပါအဲ့လိုမဟုတ်ပေါ့ Shakespeare ဒီ original ဇလန်တက်ကိုအများကြီးပိုပြီးကောင်းနိုင်အောင်ပိုပြီးတော့ကောင်းအောင်တည်တည်ချာချာဖန်တီးနိုင်ခဲ့တဲ့လူပါအဲ့ဒါကြောင့် Shakespeare အများကြီးပိုကောင်းပြီးတော့သူ့လက်ထက်ကျမှကဘာကျော်သွားတာပေါ့အဲ့တော့အနုပညာဆိုတဲ့ခါကျရင်အဲ့လိုပဲပေါ့နော်အဲ့တော့ original ဖန်တီးထားတဲ့အရာတခုရှိပေမယ့်အဲ့ဒီအရာဝတ္ထုကိုအခြေခံပြီးတော့ပို့ပြီးတော့ကောင်းမွန်အောင်ကိုယ့်ရဲ့အကြံဉာဏ်လေးနဲ့နောက်တော့ကတစားဆင်လိုက်တဲ့အချိန်မှာပို့ပြီးတော့ရုံလုံးကြွလာတာပေါ့နော်ပို့ပြီးတော့ဖန်တီးမှုတခုကိုအတိတ်အတိတ်ဖန်တီးမှုတခုကိုတီထွင်လန်းနိုင်တယ်ပေါ့နော်အဲ့ဒါကလည်းအနုပညာတစ်စိတ်တစ်ပိုင်းလို့ကျွန်တော်ရှုမြင်လို့ရတာပေါ့နော် Shakespeare ဆိုတာလည်းအဲ့လိုမျိုးပါအဲ့တော့ဒီဝတ္ထုလေးဒီဇလန်လေးကိုမပြောခင်မှာကျွန်တော်လက်ရှိအချိန်မှာကျွန်တော်ဂျူးလူမျိုးတွေဆိုရင်ကျွန်တော်အကောင်းမြင်ညာတော်တော်များပါတယ်ဘာဖြစ်လို့လဲဆိုကဘာကျော်တဲ့လူတွေကဲတထေးတွေအမှတ်တမ်းဂျူးလူမျိုးတွေညံကောင်းတယ်ငွေကြေးပန်းဆိုင်ရာစီမံခန့်ခွဲမှုအားကောင်းတယ်နေပညာပန်းဆိုင်ရာပေါ့နော်အသစ်သစ်တွေကိုစဉ်းစားတွေးခေါ်တည်ရှိနိုင်တဲ့လူမျိုးတွေပေါ့နော်သိပ္ပံပညာရှင်တွေဆိုလည်းဂျူးလူမျိုးတွေအမြောက်အများပဲပေါ့နော်သိပ္ပံပညာနဲ့ပတ်သက်လို့ Nobel ဆုရပါရည်ပြီဆိုလည်းကြည့်လိုက်ဂျူးလူမျိုးတွေအမြောက်အများပဲဘန်လုံငန်းတွေမှာအောင်မြင်နေရကြည့်လိုက်သူတို့ပဲပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့အမြင်အားပေါ့နော်အထူးသဖြင့်ကျွန်တော်ဒီမြန်မာနိုင်ငံဆိုလို့ရှိရင်လည်းဒါဂျူးလူမျိုးနဲ့ပတ်သက်လို့အမြင်အားတော်တော်လေးကိုကောင်းကြပါတယ်အထင်ကြီးကြတယ်ပေါ့နော်အမေလက်ရှိချိန်နဲ့လုံးဝကွာတာပါလဲဆိုတော့အဲ့ဒီအချိန်တုန်းကပေါ့နော်ဒီ Shakespeare တို့ခေတ်ကပေါ့နော်ဥရောပမှာဂျူးလူမျိုးဆိုတာရှင်းမမဆိုတော့သူတို့မကောင်းတဲ့လူတွေကလင်ကကျစ်တွေလူဆိုးတွေမကော့တကယ်လို့သူတို့အတွက်ရန်သူလို့မြင်ကြတာပါနော်နှိမ်ချကြတယ်ခွဲခြားဆက်ဆံခံရတယ်လူနေစုကလည်းဖြစ်နေတာပေါ့နော်နောက်တစ်ခါဒီဂျူးလူမျိုးတော်တော်များများပေါ့နော်နိုင်ငံတွေမျိုးတွေမှာသူတို့အစုံဖျားတွေမှာပဲသူတို့ထားရတယ်စုပြီးတော့ပေါ့နော်မင်းတို့ဂျူးရက်ကွက်ဆိုပြီးတက်တက်ကိုထားရတာသူတို့ငေါင်းနဲ့လာမယောနဲ့ငေါင်းနဲ့အတူတူနေခွင့်မရှိငါတို့နေရာမှာမင်းတို့မြေဝဲခွင့်ကိုမရှိဘူးဆိုတော့အခြေအနေပါအဲ့ဒီတုန်းကနောက်တစ်ခါစီးဝိုင်းလုပ်မယ်ဆိုရင်လည်းအာမင်းတို့ဒါမလုပ်နဲ့ဒါတော့လုပ်လို့ရမယ်ဆိုတော့ဒီလူအများစုကတတ်မှတ်ပြီးတာသူတို့နိုင်ငံဥပဒေသူတို့မျိုးရဲ့ဥပဒေကိုပဲကျင့်သုံးပြီးတော့လိုက်နာပြီးတော့နေကြရတာပါအဲ့တော့အဲ့ဒီခေအဲ့ဒီအချိန်ကတော့ဂျူးလူမျိုးတွေဘွားပြီးအချိန်နေပေါ့နော်ဟုတ်ပြီအဲ့ဒီကြောင့်လည်းပတ်သက်လို့ကျွန်တော်အရင်တော့ပေါ့နော်ဒီစင်ရသားဂျူးရက်ကွက်လေးတစ်ခုကနေပြီးတော့နောက်ဆုံးကဘာကိုကင်လုံနိုင်တဲ့အထိအကြီးကျယ်ချမ်းသာတော်တဲ့မိသားစုတစ်ခုအကြောင်းပေါ့နော်ရော်ရှိုင်းမိသားစုအကြောင်းဗီဒီယိုနှစ်ခုနေနဲ့ဝင်မြတ်ပေးခဲ့ပြီးပါတယ်ခင်ဗျအဲစိတ်ဝင်စားတယ်ဆိုရင်လည်းအဲ့ဒီဗီဒီယိုလေးပြန်ကြည့်လို့ရမှာပါခင်ဗျကျွန်တော်ဒီနေ့ဗီဒီယိုလေးမှာကတော့ဒီဖီနစ်မြို့မှာကုန်သေးဆိုတဲ့အကြောင်းပြဿက်ကိုသူစောက်ထဲမှာပါတဲ့အတိုင်းပေါ့နော်အတိအကျပြောပြသွားမှာမဟုတ်ပါဘူးခင်ဗျအဲ့လိုပြောလိုက်ရင်ကျွန်တော်ဒီစောက်ကိုဖျက်ပြသလို့ဖြစ်သွားတာကြောင့်ကြည့်ရှုရတဲ့လူတွေအတွက်တိတ်ပြီးတော့ဘာမှခံစားချက်ရတာအများကြီးပြီးနေမှာမဟုတ်လို့ပါအဲ့တော့အဲ့ဒီဝတ္ထုအကြောင်းအဲ့ဇလန်အကြောင်းကိုပြောပြနေရင်ねအဲ့ဒီခစ်တုံးကအခြေအနေနဲ့အခုလက်ရှိအခြေအနေလေးတွေပါပေါ့နော်အပြောင်းလဲလေးမတူညီမှုလေးတွေကိုကျွန်တော်ရှင်းထိုးပြီးတော့ပြောပြသွားပြီးတော့ကြည့်တဲ့လူတွေအတွက်ပို့ပြီးတော့အဆင်ပြေအောင်ကျွန်တော်အမြင်လေးတွေပါထည့်ပြီးပြောပြသွားမှာဖြစ်ပါတယ်ခင်ဗျအဲ့ဒါတော့နားလည်ပေးစေချင်ပါတယ်ခင်ဗျကျွန်တော်ဇလန်လေးစပြီးကြည့်လိုက်ကြအောင်ပေါ့နော်အချင်းကတော့16ရာစုပါနေရာတော့ဘီနစ်မျိုးပါဘီနစ်မျိုးဆိုတာတကယ်ကိုအဲ့ချင်တော့စီကားတဲ့မျိုးတွေမျိုးပေါ့နော်ဘာဖြစ်လို့လဲဆိုတော့သူနိုင်ငံတကာကုန်သွယ်စိတ်ကမ်းမျိုးဖြစ်နေတာဟောအဲ့တော့တခြားရက်ဒေတာတခြားနိုင်ငံတွေကကုန်သွယ်တွေကကွန်မြူစီတွေကိုတင်မို့တင်နဲ့တယ်ဆောင်လာတယ်ပြီးတော့ဒီစိတ်ကမ်းတွေမှာခြားတယ်အယောင်းဝယ်တွေလုပ်ကြတယ်နောက်တစ်ခါသူတို့နိုင်ငံအတွက်သူတို့လိုချင်တဲ့ကွန်မြူစီတွေကိုလည်းဒီစိတ်ကမ်းမှာဝယ်ပြီးတော့ပြန်လဲပြီးတော့တင်မို့တင်နဲ့တယ်ဆောင်သွားကြတယ်ပေါ့နော်အဲ့ဒါအမြင်နဲ့စီကားနဲ့ဒီမျိုးอ่ะအဲ့ဒီမျိုးမှာနာမည်ကြီးတဲ့ကုန်သွယ်တယောက်ရှိပါတယ်သူနာမည်ကတော့အန်တိုနီယိုပါသူကဒီဇလိုင်းအထက်ဇလိုက်ပေါ့မင်းသားပေါ့နော်သူကဘာဖြစ်လို့နာမည်ကြီးရလဲဆိုတော့စီးပွားရေးအောင်မြင်မှုရှိနေလို့နာမည်ကြီးတယ်ဆိုတာအထက်သူကစိတ်သဘောထားကောင်းလို့သူမြတ်အခက်ခဲဖြစ်နေသူအမြဲတမ်းကူညီတတ်တဲ့လူတယောက်ပေါ့နော်အထူးသဖြင့်ဒါငွေကြေးပန်းဆိုင်အကူအညီအမြဲတမ်းသူကပဲပေးတာပေါ့နော်အဲဒါကြောင့်လူတော်များသူ့ကိုတည်ကြတာပေါ့နော်နောက်လူချစ်လူခင်လည်းအမှတ်တမ်းများတဲ့လူတယောက်ပေါ့နော်သူကတော့ခရီးယန်တယောက်ပေါ့နော်ဘာဖြစ်လို့ဒီခရီးယန်လို့ရွေးထုတ်ပြီးတော့ပြောတာလဲဆိုတော့ဒီဇလန်ဒီပြဇက်ရဲ့အစနေစပြီးတော့ဟုတ်အဆုံးထိပေါ့နော်တောက်လျှောက်အာငါတို့ခရီးယန်တွေကအမင်းတို့ဂျူးတွေကဆိုပြီးတော့အဲ့လိုခွဲခြားပြီးတော့ပြောတာပါတောက်လျှောက်ဒီဇလန်အစအဆုံးထိကိုတောက်လျှောက်အဲ့အသုံးလုံးမှာသုံးသွားတာပါကျွန်တော်လက်ရှိအချိန်မှာကြည့်မယ်ဆိုရင်တော့နည်းနည်းလေးအဲ့ဒီအသုံးလုံးမျိုးကစင်ကျင်ကြတယ်မသုံးကြတော့ပေါ့နော်ဘာလို့ဆိုတော့သူကိုယ်ပဲလည်းဘာသာနဲ့လိုက်ပြီးတော့အမင်းတို့ကတော့ဘာတွေဘာတွေငါတို့ကတော့ဘာတွေဆိုတာမျိုးတိတ်မသုံးကြတော့ပေါ့နော်လက်ရှိအချိန်မှာဘာလို့ဆိုတော့ဒီလူလက်ဆိုကိုယ်ပဲကွန်တော့ပေါ့နော်သူတို့ယုံကြည်ရသူတို့ကိုယ်ပဲတဲ့ဟာကိုအဲ့လောက်ကြီးနှိမ်ချဆော်ကပြောဆိုကြတာမရှိကြတော့ဘူးပေါ့နော်ဒီခေတ်မှာတော့ဒါပေမဲ့အဲ့ဒီကောင်ကအာပုံမှန်ပဲအာငါတို့ခရီးယန်နေမလို့ပါဖြစ်တယ်မင်းတို့ကဂျူးတွေမလို့ပါဖြစ်တယ်ဆိုတာမျိုးကအဲ့ဒီအချိန်တော့ပုံမှန်ဒီနေ့စဉ်ဘဝမှာတော့ရှော့သုံးနေတဲ့အချိန်တွေတခုပါအဲ့ဒါကြောင့်ရှေ့စပီးယားလည်းအဲ့ဒါကိုထည့်ထားခဲ့တာပါဟုတ်ပြီအဲ့တော့သူကတော့မင်းသားပေါ့နော်သူနာမည်အန်တိုနီယိုဟုတ်ပြီနောက်တစ်ယောက်ကကျတော့ဘာသူလဲဆိုတော့ဒီဇလိုင်းအထက်ကဗီလိန်ပေါ့နော်လူဆိုးသူကရှိုင်းလော့ပါသူနာမည်ကဟာတည့်ရလဲကျတော့ဆိုဇီးထဲမှာပထမဆက်စားခြင်းပြောက်ကွန်ပါပေါ့နော်ဒီအန်တိုနီယိုကလမ်းလျှောက်လာမမြင်လိုက်ရတယ်လူနှစ်ယောက်စကားပြောနေတော့သူကတွေးလိုက်တယောက်ကရှိုင်းလော့
Now dia wajar lo, Shailo jadi ngui cie lu, bukan? Tuh Shailo nak guna lain lah, biar ha Shailo jono pasal ni ni la kuni bebal lah biar, ngui ni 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 la lu ni lu biar cie bebal lah biar lu biar, ama Shailo leh biar biar le, ah hobi, bila lu jenar le, ama kah betul le, alu lah mila le, ane hoba kah, ama kah orang betul walu tuah biar le, eh cie mata kudi dah dina balas, lassi jenih le jono ngui cie mesu, ama kah sama luar dia bukan? Eh cie mata terlalu hiji lah, tapi lu ama kah hiji le sura, dekelu mian di ngui cie le luar pasang pasang naik usuh ini, ama kah mili luar pasang usah mawa. Ama kan bilal juga, pelau pasang musim le pelau cewa lebo muti bilo, pelau cini lebo muti bilo, mewu cire luar le senja bi sompi ada, elu cini wa. Ama kan, ni ama kan lor nenek pior aku, pasal ni elau di sini ramo, elu main lu cini ngui cipa mana ngah cibi lu meja aku, sorry be aku asuh itu, saya lewa siu sabiru tua, nauka ngui cire kong dia sabiru lay lara, lay bilo, ama lupa ni biar, ceno ngui lu ni lupa, ceno nenek lu cibi wa biar, ceno tu pobiro pewa melu tu elu pior le. Tiga balas, dua, no. Ayat itu mah, wicir ya solusi solusi. Di wicir lo ngelu sahaja luar ya. Tiga, amia ya lah, amia so ya sih lah, cumi ya sih lah, dua, no. Shailo, ada apa luar jenah tu? Ajam, oh hula, no. Tu jalan itu, sama tu aro. Ah, dua buku ini mesu no, senja ara buku kuasa tu alam ibu jual. Ada apa luar jenih lelu a? Antonio amia ni lah, ha? Shailo, kau naik jam ibu, no. Tu jenih a terus jenih a tiye. Lama mati terus ni aga, amia. Antonio pi lah. Pilah biro, na ngui cici na kau ni tu apa biro? Mie pasan luar halah, pasan luar ini, pertama awak semua senja maga, ko mesuiri, ko apa orang tu, atau yang siapa ni biro, pasan jahyu, insan cuci apa? Rasu itu ramai orang kunci mawa ko, ngaruk kriyan ni, acin je, tuh mih juga ni, alaga, di pasan apa, acin je dia orang dia kunci bijar so, jenih asin lah sih mawa la, ngaruk Yesus Kristus ala, ngaruk ni ko acin je. Kekepian macam kunci lumen solusi, dia orang atom juga punya kunci biaya macam ramai orang, kalau tinggal ke arah mahupula, kalau di tempat jenazah ramah pakai arah mahupula kuasa itu alu biola apa, ini mah selain orang rau cair itu dua dah so, bapul so, cuma jangan apa cerita orang, di atom kesan itu ni orang macam lumen itu kuah, pasih jin kahli apa puno, tuh so tu pahat itu, hubungan sukar tu arah so posan itu kanzala ya ramah, di jalan tu siang wicil lumen arah so pilih, dua dah so, ane tu selain orang itu Antonio. Ni bawang, ha, pior saja kucilu. Mungkin ha segali nara hampir bawang saja. Shailo apa pior? Hobi, mih, tama jangan sari apa yang pior eno. Ni kucingnya pasan cime, luar me, kakek cime semua, kuni bim semua, atom juga ni cie, hala, atom juga hala. Ama asal sih dia kuah, adi asal kau minum amati. Nasi tu yang uli, tiada nara mahu kuah. Nasi tu yang belu leh suro. Ni kucingnya atom juga suro me. Dasarin solusi eno, atom juga ada kuah. Shailo alu biola, am Antonio tutar biola, bagua sebab cacing Shailo ini zau sui biola, mana awak zuri netui biola, muri arah gua sebab cici tu alu mibiola, tapi kalau di dalam alu mibiola le so, aje cino arah, tu aje mendingan no aje cino arah alu biola, tu di Shailo tu biola solusian zuri netui le cion negan le biola di kui ne o kai ne biola tu biola, ah, tau siapa biola, jauh di lesi cima wana, mana solusian no. Pemimpin apa sih wano? Jauh besar, pelawa macamnya. Mena, mana awak sebenarnya tuiraro, seiraro, ni ayam sih lah wano. Balas, mena pun ye kuca sih nama sih. Alumni lalu dia malu jauh wano. Tapi, adi ceno ada pun mana? Mena sebenarnya tuirai, cawanan kene, tercalu dia gua wano. Pilu jelo sih, seirai wano. No kui ni nama dia seirai wano, tercapa dah. Alumni tu no, adi cima tu ngiri wano. Tapi, ciri luri, adi orang biasa sih. Awak ciri luri le, alam yo sih. Ah, cakwa, luka, mana gua, mena, mena lalu tene. Alumni amie mengenai jalan apa le? Tapi kalau alumni apa jalan wana? Jadi aku alumni sesan ni sura le, paman meh. Lama, paman sedia mah kanzaja mesir. Lepas lama mesir aci ni wala. Alah, adi cina kuaca je wana aku kena alumni lada. Tapi Shailo mah tenji kena. Pablo tenji kena so sedia mah tu dolly macam ni. Roda roda tu lepas so lu beli kanzaja sih awo. Ha, ngau di alumni lada. Ngau kui nai nai pior. Sedia mah macam ni. Tapi paman mah pior. Pablo so. Lunai supaya ni aneh ni, tu ni dia pawai cuci lah, kono ah krian ni juga, cua macam mana ni, lunai supaya ni, macam ah, kau mau bikin macam sebut tu, paham bikin macam cut barang apa, alam juga, ni piaga duka kunci lagi dah ni, macam pertama mahu supaya piaga mana, alu cina sabi macam mendo ini hal apa, di sabi tu, di kue jamu ni, ni ke cina ni apa, langui cina ni macam ni, tapi pertama mahu supaya piaga apa, tapi, ane tu dia piaga macam payau lah le, so, antum niya tengah ni jauh lah, tu nama ya fasan niyo. Jadi, nama dia kasih sendiri tu, no. Tua beli mula, beli bongsan mula sura tu. Mula kau ni, jauh chore, atom pionji ye. Mereka tu acuh dini lah, no. Di antum ni, amat amat tu jin dia, pasan dia ni.
အပစံညရောက်လာပြီးတော့အန်တိုနီယိုငါမျိုးပြောစရာရှိတယ်ခဏလေးနားထောင်မအောင်ကွာအပြိုပြိုပြိုတကယ်အေးစိပြောအဲ့သူတို့ကစကားပြောကြတာပေါ့နော်အဲ့မှာဖာဆာနီကဘာပြောလိုက်လဲဆိုတော့ငါ့မှာအကြံတစ်ခုရှိတယ်ကွာတေချာနားထောင်လဲဆိုရုပ်တရက်ကြည့်မယ်ဆိုတော့ကျတော့ဒါဒီကောင်စီဝိုင်းလောက်တော့မလားမသိဘူးပေါ့နော်အကြီးကြီးတိုင်းမင်းတော့မလားမသိဆိုပုံစံမျိုးအနေထားနဲ့မျက်နှာအတီပေါင်းနဲ့သူကပြောနေတာငါ့အကြံဉာဏ်ဒီလိုကွာငါတို့လည်းနည်းနည်းလေးအလန်းဝေးတဲ့နေရာဒေသတစ်ခုမှာဘဲလ်မော့ပေါ့နော်အဲ့နေရာမှာပိုရှေးဆိုတဲ့လူတယောက်ရှိတယ်မင်းကလေးပေါ့နော်မင်းသမီးတို့ကသူကသူ့ဖေကတည်သွားတဲ့အတွက်ကြောင့်အမွေတွေအများကြီးနဲ့ပတ်စံတွေအများကြီးနဲ့သူကကြံခဲ့တယ်သူကလက်ထက်ချင်တဲ့ယောက်ျားတယောက်ကိုသူ့ရဲ့ကျင်ရတော်ကိုလိုချင်တယ်အဲ့တော့တိမ်မကြခင်မှာသူကလက်ထက်တော်မှာအော်သူ့ကိုလိုချင်တဲ့တခြားနိုင်ငံတခြားမျိုးကတကယ်မင်းသားတွေတတိတွေကအများနဲ့ချင့်ကပ်နေကြအဲ့တော့တည်ကြတာသူလက်ထက်ခွင့်ရမယ်ဆိုရင်သူပိုင်တဲ့ပစ္စည်းဥစ္စာတွေအားလုံးငါတို့ကရမယ်အဲ့တော့ငါနဲ့ကသူနဲ့တစ်ခေါက်မြင်မှုတယ်ကွာသူငါ့ကိုကြိုက်နေတယ်ထင်တယ်ငါဆိုရင်တော့ဖြစ်နိုင်မယ်ထင်တယ်။သူကသူ့ရဲ့ယုံကြည်မှုရှိတယ်။သူကရုပ်ကလည်းချော်တယ်။နောက်ပြီးတော့သူတန်းတန်းမြန်မြန်နဲ့အမြဲအဲ့လိုပုံစံပေါ့နော်။အဲ့တော့ငါဆိုရင်တော့အဲ့လိုဖြစ်နိုင်မယ်ထင်တယ်ကွာ။ဒါမှကွာအဲ့နေရာသွားမယ်ဆိုရင်ဒီတိုင်းသွားလို့မရအောင်နေရလည်းဝေးတယ်။နောက်ပြီးတော့တိတိကျကျသက်ရက်ဖို့သွားမှရမယ်ကွာ။နောက်တော့အဆောင်အုံလေးတွေလက်ဆောင်လေးတွေယူသွားမှရမယ်။မင်းကလေးတက်ကိုပိုးပန်းနေဆိုရင်ပတ်စံလိုတယ်ကွာ။အဲ့တော့ငါ့ကိုပတ်စံနေနေချေပါ။ဒါပတ်စံချီလိုက်မယ်ဆိုရင်လည်းမင်းမပုံနဲ့နော်။သူ့အချစ်ကိုတော့ငါရသွားပြီးတော့သူနဲ့တန်ကလက်ထက်ခွင့်ရမယ်ဆိုရင်မင်းပတ်စံကပြန်ဆက်လို့ရမှာနော်။နော်အဲ့လိုပြောလိုက်တာပေါ့နော်အဲ့နေရာမှာအန်တိုနီယိုကဘာပြောလဲဆိုတော့အာအေးပေါ့ကွာဟုတ်ပြီတကယ်ချင်းမင်းပတ်စံဘယ်လောက်လို့လဲမင်းအခက်ခဲဖြစ်နေငါကူညီရမှာပေါ့ကွာအဲ့လိုပြောတော့တော်တော်လေးသဘောထားကောင်းတဲ့ကောင်မအန်တိုနီယိုဆိုရတယ်ပေါ့နော်တကယ်သာဆိုလို့ရှိရင်ပြန်စဉ်းစားကြည့်ရဖြစ်တင်တာပေါ့နော်ခုနကတော့ရှိုင်းလော့ဆိုတဲ့လူကိုဒီလေဘင်းကိုကင်ပြီးတော့မင်းတော့ဇွန်နဲ့ထွေးရဆိုတဲ့ဘာဆန်နီကိုထွေးရမှာပေါ့နော်မင်းဘာစဉ်းစားနေရလဲပေါ့နော်မိမယူပြီးတော့မိမစီရရတဲ့ပတ်စံနဲ့အာစီဝါရှာဝလုံးနေဟာလားမင်းမပစံသူများစီစဉ်အောင်ဆိုမင်းမမောနဲ့လားကိုကအလုပ်ကြိုးစားလေကွာဆိုပြီးတော့ဗဆန်နီကိုမျက်နှာကိုဇွေးနဲ့ထွေးရမှာတကယ်ဆိုရင်ပေါ့နော်ဒါမဲ့အန်တိုနီယိုမလုပ်ပါသူတကယ်ချင်းသူအမတန်မှချစ်တယ်သဘောထားကောင်းတာအောင်အဲ့ဗဆန်နီကအဲ့လိုပါသူအတီပေါကြီးနဲ့သူအဲ့လိုတွေပြောနေတာပေါ့နော်သူအခုခေတ်အချိန်နေနဲ့ကြည့်မယ်ဆိုရင်တော့ဟာမင်းမတယောက်ယူပြီးတော့အဲ့ဒီမင်းမစီစဉ်အောင်စာတွေကိုမမောလို့ပေါ့နော်အဲပါဆန်ရယူဖို့ကြိုးစားဆိုတာလူစိုးလို့မြင်ကောင်းမြင်ပါပါဒါမဲ့အဲ့ခေတ်အဲ့ဒီအချိန်ကတော့အဲ့ဒါပုံမှန်ဆိုတဲ့အနေထားတစ်ခုပါပဲအဲ့ခေတ်တုန်းကလူတွေကပေါ့နော်ကျွန်တော်ဒီပုံမှန်နေမှာလည်းအရင်တော့ရှိခဲ့တယ်လေကျွန်တော်ဒီ Cinderella တော့ပါဆိုတော့အဲ့လိုပဲပေါ့နော်မင်းသားတယောက်ကပါတီပွဲလုပ်တယ်သူရဲ့ကြီးညာတော့ရွေးမယ်ဆိုရင်လှလှပပမင်းကလေးတွေကဝှက်ပြီးတော့ဒီပါတီပွဲကိုသွားကြတယ်ပေါ့နော် Cinderella ကိုယ်တိုင်လည်းဝှက်စုံခေါင်းလှလှလေးဝှက်ပြီးတော့အဲ့ဒီပွဲကိုသွားတယ်ပြီးတော့ဆန်နိုင်တိုင်းမှာပြန်လာခဲ့တယ်ဆိုအဲ့လိုမျိုးပုံစံမျိုးပေါ့နော်ဒါတော့ပြောမြင်ပေါ့နော်ဒီဗဆန်နီကနေပြီးတော့ဒီကောင်မလေးရဲ့အချက်ဒီကောင်မလေးနဲ့လက်ထောက်ခွင့်ကိုရဖို့ဒီစီးစဉ်ဥစ္စာတွေရဖို့အတွက်သူကစူးစမ်းတာပေါ့နော်အဲ့တော့မင်းကြီးနဲ့ယောက်ျားလေးကနေရာပြောင်းသွားတာပေါ့နော်အဲ့လိုအခြေအနေမျိုးပါအဲ့တော့သူတင်ချင်အန်တိုနီယိုကလည်းအေးဆေးပဲဟာဟုတ်ပြီဘလောက်လိုရလဲပြောလေမင်းပတ်စံဘလောက်လဲဆိုတော့အဲ့အဲ့ခစ်တုံးကငွေကြီးအသုံးတုံးကဘလောက်ဆိုဒူကတ်3000ပါ3000ပေးกว่าလို့ပြောတာ3000တော့လိုမယ်กว่าဘာလို့ဆိုတော့နေရာလည်းဝေးတယ်နေရာပြင်းပြင်းစင်စင်သွားအောင်ပါกว่าလက်ဆောင်တွေပါလဲလိုတယ်လေกว่าဆိုအဲ့လိုပြောတာပေါ့အဲ့တော့ဒူကတ်3000ဆိုဘလောက်ရှိလဲဆိုတော့ကျွန်တော်အခုခင်ကကျွန်တော်စိတ်ဝင်စားလို့လိုက်ပြန်ရှာကြည့်တဲ့အချိန်မှာတော်တော်လေးများတဲ့ပမာဏပါကျွန်တော်ဒီဒေါ်လာတွေပါနဲ့ပြန်ပြောင်းကြည့်မယ်ရွှေတွေပါနဲ့ပြန်ပြောင်းကြည့်မယ်ဆိုရင်အဲ့ဒီခစ်တုံးကဒီဒူကတ်တစ်ခုကိုရွှေဘဏ္ဍာအောင်စားလောက်ရှိတယ်ရွှေတောင်စားရဲ့ဈေးကဘလောက်ရှိလဲဆိုအခုခင်နဲ့ပြန်တွက်ကြည့်မယ်ဆိုရင်တော်တော်လေးများတာပါကျွန်တော်ဗမာငွေနဲ့ပြန်တွက်ကြည့်မယ်ဆိုရင်တော့မှအနည်းဆုံးသိန်း1000ကျော်ပါတယ်အဲ့လိုအချိန်နေပါတော်တော်လေးများတဲ့ပတ်စံပမာဏပါအသိန်း1000လောက်ချီးကွာဆိုရင်အတူတူပဲပေါ့နော်ငါမိမလိုချင်လို့ဆိုတော့အန်တိုနီယိုကငါငွေတော့ချီးချင်တယ်မင်းချီးချင်တယ်မင်းလိုချင်နေတဲ့သိန်း1000ငါမှတော့လက်ထဲမှာတော့မရှိဘူးကွာတဲ့ဘာဖြစ်လို့လဲဆိုတော့ငါရဲ့ပိုင်ဆိုင်မှုတွေအားလုံးငါပတ်စံတွေအားလုံးကတင်မောပေါ်မှာကွာတဲ့ကျွန်တော်လက်ရှိချိန်မှာဆိုတော့ပတ်စံရှိတယ်လည်းပြောသေးတယ်လက်ထဲမှာလည်းပတ်စံတပြားမရှိဆိုတော့ဖြစ်နိုင်မှာမလားဒါအဲ့ဒီခေတုံကအဲ့လိုပါတဲ့သူကဘာဖြစ်လို့လဲဆိုတော့သူကတင်မောပေါ်မှာပတ်စံတွေအားလုံးကတင်ပေးလိုက်ရတယ်အဲ့သူတင်မောပါတခြားမျိုးတွေတခြားနေရာတွေရောက်ပြီဆိုရင်ကွန်မစီတွေကိုဝယ်တယ်ဝယ်တယ်ဆိုရင်ပတ်စံလိုတယ်ပေါ့နော်ချက်ချင်းငွေချရတယ်အဲ့တော့အဲ့ချင်းတော့ကျွန်တော်ကိုပိုင်ဆိုင်မှုနဲ့ကိုပတ်စံပါဆိုရောပတ်စံဘလောက်ဆိုရွှေရွှေဘလောက်သားဆိုအဲ့လိုပေးလိုက်ရတာပေါ့နော်ပေးပြီးတော့ကွန်မစီတွေရလာအဲ့တော့လိုတဲ့ပတ်စံတွေအားလုံးတင်မောပေါ်တင်ပေးလိုက်တယ်အဲ့ဒါငါလက်ထဲမှာပတ်စံအိမ်မှာမရှိဘူးကွာအခက်ခဲတော့ဖြစ်နေတယ်ကွာငွေတော့ချီးပေးခြင်းတယ်ကွာအဲ့လိုမျိုးပြောတာပေါ့နော်ဒါမျိုးငါအကူအညီတစ်ခုတော့ပေးမယ်ကွာငွေချီးခြင်းနဲ့ဆိုရင်တခြားသူဆီကနေမျိုးမင်းလိုက်ချီးလိုက်ပတ်စံရှိတဲ့လူဆီကမင်းချီးဒါမှမင်းတို့အာမခံငါအာမခံမိမယ်အထုံညိုအဲ့လိုပြောအာမခံအရေးကြီးတာအဲ့နဲ့ပတ်စံညိုအာဟုတ်ပြီတကယ်ချင်းဂျေစုပဲကွာဆိုတော့ထွက်သွားပြီးတော့လိုက်ချီးတာပေါ့နော်အဲ့ဒီမျိုးမှာဘသူစီရောက်သွားလဲဆိုတော့နောက်ဆုံးရှိုင်းလော့စီရောက်သွားရှိုင်းလော့ကအာတိလိုက်တာဟာတော့မင်းပါလဲငွေချီးခြင်းလို့ဟလားဘယ်လောက်လဲ3000အာ3000တော့ချီးပေးခြင်းမှာတော့ကွာဒါပေမဲ့နေပေါ်မင်းမမင်းတို့ရဲ့ချမ်းသာတဲ့တငယ်ချင်းအမတန်မှစိတ်ကောင်းရှိတဲ့အတိုးမယူပါဘူးဆိုတဲ့တငယ်ချင်းအန်တိုနီယိုရှိတယ်မဟုတ်ဘူးလားအန်တိုနီယိုစီကမင်းချီးပါလားအဲ့နပစံနီရဲ့ရှင်ပြမဟုတ်ဘူးအန်တိုနီယိုကပစံတော့ရှိတယ်ဒါပေမဲ့လက်ထက်မှာသူပစံမရှိဘူး
တင်မဖို့မှာပါပါ။အော်ဟုတ်လား။ဆိုင်လွား။ငါတော့တည့်တဲ့အတိုင်းပဲကွာ။ငါအတိုးယူတယ်မင်းတို့အဆင်ပြေပါမလား။နေဖို့မင်းအမခံကိုဘယ်သူလဲကွာလို့ပြောတော့ကျွန်တော်အမခံကတော့အန်တိုနီယို။အန်တိုနီယိုအမခံပေးမယ်။အော်ဟုတ်လား။အဲ့ဒါဆိုရင်တော့အန်တိုနီယိုခေါ်လိုက်ကွာ။မင်းအမခံတည်ကြတယ်ဆိုရင်ခေါ်လိုက်။လက်မထိုးအောင်ကွာ။စာချုပ်လေးပါလေးချုပ်ကြအောင်ခေါ်လိုက်လေ။အန်တိုနီယိုကလည်းရောက်လာ။ချက်ချင်းဆိုင်လွားနေအန်တိုနီယိုမျက်နှာကိုကြည့်ပြီးတော့ဒီမှာမင်းတငယ်ချင်းဗဆန်နီဝန်နေပြငါစီရဗဆန်ချီရကွာပြီးတော့မင်းအာမခံမယ်လို့ပြောတယ်မင်းတည်တဲ့အတိုင်းပဲကွာမင်းငါ့ကိုတောက်လျှောက်ခွေးခိုင်းနိုင်ပြီးတော့တုံးခဲ့တယ်နောက်ငါ့ကိုစရွေးနဲ့ထွေးတယ်ငါ့ကိုချောင်းနဲ့ကန်တယ်နောက်ကငါတို့ဂျူးတွေအားလုံးမင်းစော်ကားတယ်နောက်နဲ့အတိုးယူတယ်ဆိုရင်မင်းအပြစ်ပြောတယ်အဆင်ပြေရလားကွာငါတော့မင်းတည်တဲ့အတိုင်းပဲအတိုးယူတဲ့အလုံးနဲ့လုံးဖြစ်နေတာကွာအဲ့နဲ့ငါစီဝိုင်းလုံနေရမင်းတို့အဆင်ပြေပါမလားကွာဆိုအဲ့နဲ့အန်တိုနီယိုပစံသားချီတော့အောက်ကနေပြီးတော့ကျွန်တော်ပစံချီကွာကျွန်တော်ကူညီပါလို့ဆိုမှပြောအန်တိုနီယိုအပေါ်စီကနေเออဟုတ်တယ်မင်းကအရင်တော့ဆဲခဲ့တယ်ဇရီးနဲ့ထွေးခဲ့တယ်အခုလည်းထွေးမယ်နောက်လည်းထွေးအောင်ပါပဲမင်းလိုကောင်မျိုးဘာမှမင်းဂရုစိုက်စရာမလိုဟာပတ်စံလို့လို့ကြီးနေတာတခွေပြောမယ်မင်းစီဝိုင်းသဘောနဲ့ကြီးလူလူချင်းမင်းနဲ့ငါနဲ့အန်တိုနီယိုနဲ့ဒီရှိုင်လော့ဆိုတဲ့အနေထားနဲ့ကြီးတာမဟုတ်စီဝိုင်းသဘောနဲ့ကြီးတာကြီးလိုက်မင်းအတိုးလို့ရမလားမင်းလိုချင်တဲ့အတိုးငါပေးမယ်အဲ့နဲ့ရှိုင်လော့ကပြောလဲဆိုတော့ဩငါတော့ကအမြဲတမ်းအတိုးနဲ့ကြီးခဲ့တယ်လှုပ်ရှားခဲ့တယ်ဆိုမှမင်းကိုကြီးလိုက်တော့မင်းပြောတဲ့စကားလေးဆိုငါနားထောင်ကြားရအောင်ပြီးတော့အတိုးမလိုချင်တော့ပါဘူးကွာနည်းနည်းလေးအတိုးမကြည့်ဘဲနဲ့စာချုပ်ချုပ်ကြရအောင်ကွာဒါအဲ့လိုပြောတာအန်တိုနီယိုနဲ့ဗဆန်နီယိုအံ့ဩနေကြအောင်နော်အမေတဲ့ဒီကောင်အတိုးကိုမမမုံမုံနဲ့လိုချင်ခဲ့တဲ့ကောင်ဘာဖြစ်တာလဲကွာဒီကောင်ဟာမသိဘူးဒီကောင်ဘာဖြစ်တာလဲမသိထားဖောက်နေတယ်မြေတစ်ခုပဲပေါ့နော်အတိုးမကြည့်ဆိုတေးကြလားပေါ့နော်တေးကြတာပေါ့ကွာမင်းဘယ်တော့ပြန်ပြီးနိုင်မှာလဲဆိုတော့၃လတွင်ပြန်ပြီးနိုင်မှာမလားလို့ရှိုင်းလို့ကမေးအဲ့ဗဆန်နီယိုကလည်း၃လ၃လမလို့၂လတွင်ငါတင်မိုးတွေရောက်တယ်ပူမနေနဲ့မင်းပစံကပြန်ပေးနိုင်မှာအပြည့်ပြန်ပေးမှာနော်ပူမနေနဲ့ဟုတ်ပြီအဲ့ဆိုစာချုပ်ချုပ်ကြရအောင်ကွာစာချုပ်မှာမင်းဒီတိန်တောင်ငါစီရချီရဒိုးမယူနော်ဒါမဲ့မင်း၃လတွင်ပြန်ပေးရမယ်တကယ်လို့မင်းက၃လတွင်ပြန်မပေးနိုင်ဘူးဆိုရင်တော့ဘာရမို့ဘူးကွာအပြောသဘောပေါ့မင်းရဲ့အသားခန္ဓာကိုယ်ကငါကြိုက်တဲ့နေရာနေပြီးတော့အသားတစ်ပေါင်ကလှီထုတ်ပြီးယူမယ်လို့ရေးလိုက်ကြအောင်အပြောသဘောပေါ့ကွာဘာရမို့မဖြစ်ဆွေဖြစ်ပေါ့ကွာမင်းသဘောတူလားအတုံးမမယူတာကွာအန်တိုနီယိုကလည်းဟာလုံးလိုက်လေလုံးလိုက်စမှာ၃လအတွင်းဟလာ၃လမလို့ရောက်၂လအတွင်းရောက်တယ်မင်းမပူနဲ့မင်းပစံငါပေးမယ်လုံးလိုက်ရေးလိုက်ဒီမှာဗဆန်နီဝတ်တာမလုံးနဲ့အန်ဒီရများတယ်မင်းအတန့်နေရှိတယ်ဒီကောင်တကယ်လုံးမဲ့ကောင်တော့ရှိုင်းလော့ကမင်းရှိုင်းလော့ကအကြံကြီးရယ်မင်းရငါပစံမလို့တခြားစီရတော့သွားရှာမယ်အန်တိုနီယိုကလည်းသွားစစ်ကြည့်ရရရမပူနဲ့မပူနဲ့ငါကြောက်အောင်ချီပေးမယ်โอเคငါလက်မထုံမကွာလုံးလုံးလို့ချမင်းကြည့်ရတဲ့အချိန်မှာကွာတဲ့ရှိုင်းလော့ကလည်းမင်းအသားတော့ငါဘာလို့လို့ရမှာလဲကွာအမေသားဖြစ်ဖြစ်တိုးသားဖြစ်ဖြစ်အဲ့ဒါဆိုရင်မှငါတွေ့အသုံးဝင်သေးတယ်မင်းသားငါဘာမှလုပ်လို့မရအောင်မင်းတိတ်ပူမနေပါနဲ့ကွာအဲ့လိုမျိုးပြောလိုက်တာပေါ့နော်အဲ့နဲ့ကြကြပါတော့ကွာလက်မထိုးမယ်ဆိုလက်မထိုးလိုက်တာအမကနဲ့နေမှာလက်မထိုးလိုက်တာโอเคအဲ့ဒါဆိုရင်တော့မမင်းနဲ့နော်ဒီပတ်စံသိန်း1000ကိုမင်းနောက်3လအတွင်းငါစီယူတိတိကျလာပေးပါမပေးနိုင်ရင်နော်ငါစိတ်ဘယ်လိုဖြစ်မလဲဆိုတော့မသိဘူးကွာအဲ့လိုပြောလိုက်တာပေါ့နော်အဲ့နဲ့ချက်ချင်းပတ်စံလည်းထုတ်ပေးလိုက်ကောပတ်စံနေရောကသူကပျော်သွားတာပေါ့နော်အာโอเคဒီလိုဆိုတော့ငါသွားလို့ရတော့မယ်အေးရောဒီညငါတို့ပါတီလုပ်ကြအောင်နော်နှုတ်ဆက်ပွဲလုပ်ကြအောင်ငါရအောင်မြင်မှုအစအတွက်ပေါ့နော်အဲ့လိုမျိုးစပြီးတော့ပြောအဲ့နဲ့ရှိုင်းလုံးကသူကဖိတ်အာရှိုင်းလုံးကျွန်တော်ဒီညပါတီရှိရဲကျွန်တော်ပါတီလာခဲ့ပါလားပေါ့နော်ရှိုင်းလုံးကမလာဘာလို့လဲဆိုတော့သူကမတူမင်းတို့အတန်းဝိုင်းနဲ့ငါတို့ပုံစံနဲ့မတူတဲ့ကြောင့်ရှိုင်းလုံးကညင်းလိုက်ဒါမှမဟုတ်ဆိုအန်တိုနီယိုကလည်းအာလာလိုက်လေဘာဖြစ်လဲမင်းမဖြစ်ဆွေဖြစ်ပေါ့ငါတို့ဒါအခုဆိုရင်အရင်တော့ဆိုငါတို့ကရန်သူတွေဆိုပေမဲ့ငါတို့မိတ်ဆွေမဖြစ်နိုင်တော့မှမိတ်ဆွေမဖြစ်တော့မှဒါစီးပွားဘက်ဖြစ်သွားပြီပေါ့နော်စီးပွားအရေးဆက်ဆက်မှုရှိသွားပြီအဲ့တော့ငါတို့ပါတီလာခဲ့လေလို့ပြောလိုက်အာနဲ့ရှိုင်းလော်လည်းနောက်ဆုံးโอเคအဲ့ဒါဆိုလေလာတာပေါ့ဆိုပြီးတော့ညမှာချက်ချင်းပါတီလို့အာပါတီမှာအကြီးကြီးတောင်းကျင်းကြတာပေါ့နော်အဲ့ဒီပါတီကိုရှိုင်းလော်ကလည်းရောက်ရှိလာတာပေါ့နော်တကယ်ပြန်စစ်စမ်းကြည့်မယ်ဆိုတော့ကျွန်တော်ပတ်စံမရှိလို့ဒီမက်စီကပတ်စံချီရတာပတ်စံချီပြီးတော့တကအောင်မွေးတွေခံနေရပါတော့ချင်းပြောမယ်ဆိုတော့ရက်တွေတောက်ဖို့ပတ်စံတော်လေးအကုန်ရခံနေရပါတော့အံဝန်းစရာပဲပေါ့နော်ဒီပတ်စံကြီးကတော့အဲ့လိုလူမျိုးပဲဆိုတော့ငကိုရပျော်ပပတောက်ဆာဆာသူအဲ့လိုမျိုးနေခဲ့တဲ့ပုံစံသူ့ရဲ့ပုံစံပဲပေါ့နော်အဲ့ဒါကတော့တိန်တောင်းလောက်ခြိလိုက်ပြီဖြစ်တဲ့အတွက်ကြောင့်ဒီတိန်ကို50ဘိုးလောက်ပါတီလုပ်တယ်ဆိုတော့ပုံမှန်အထူးဆန်းတော့မဟုတ်ဘူးပေါ့နော်သူအဲ့လိုလူမျိုးပါတကယ်ဆိုရင်တော့မင်းစိုးစီကွက်ကိုအေးအေးပတ်စံလေးခြိထားတဲ့ပတ်စံကအကျွင့်မြန်မြန်ဆက်နေအောင်စူးစမ်းနေသွားမိမယူကိုစူးစမ်းပါလားပေါ့နော်အဲ့လိုမြင်မိမယ်ပတ်စံကြီးကအဲ့လိုမဟုတ်ဘူးသူကပျော်ပပအောင်မွေးခံသွားသေးတာပါသူ့ရဲ့ပုံစံအတိုင်းပဲပေါ့နော်ပါတီဝဲလဲကြတော့သူပတ်စံကြီးကစင်မတက်ပြီးတော့အကုန်လုံးဆူညံနေရဲ့ချက်မှသူအားလုံးတိတ်တိတ်လေးနေပေးကြပါဦးကျွန်တော်ပြောစရာရှိလို့ပါအကုန်လုံးတိတ်ပြီးတော့နားထောင်နေကြပါဦးနော်ကျွန်တော်ဒီနေ့ကနေစပြီးတော့ဒီပါတီပဲပြည်ရနဲ့ကျွန်တော်တခြားနေရာမှာကျွန်တော်မိမယူဖို့တခြားနေရာတခြားမြို့ကိုကျွန်တော်သွားရမယ်အဲ့ဒါကြောင့်အခက်ခဲတွေအများကြီးရှိခဲ့တယ်ကျွန်တော်ဝေးကြီးအခက်ခဲတွေဖြစ်ခဲ့တယ်လိုအပ်ချက်တွေအများကြီးရှိခဲ့တယ်အဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးတာကတော့အာမခံပြီးတော့ငွေချေးဖို့အကူအညီပေးတာကတော့ကျွန်တော်ရဲ့မိတ်ဆွေအန်တိုနီယိုဖြစ်ပါတယ်အ
Antonio tu cakap lakuk TV jah bang, Antonio lakuk TV jah, apa nak kono ini semua. Ma Antonio ni bawa ni bawa, alu lem hoba aku, ngaru cincin ni bawa, kriyan ni bawa, kunia ma bawa, dia mana dia mana, tu alam mimpi orang, semua ma bawa natri ni aku, kono mana, eh hoda aku asal lakuk TV jah, apa nak, eh cuma om, aje tau ni, ni Shailawa ni bawa, jurek aku ni, cuma macam ni lor, tiba tak pina, so Shailawa semua cipah, tu tak itu mana, aku kan ni bawa, paham apa dia orang ye ye bawa, ye aku tu tu tau, arah pali bawa ma bawa, alu ni, nanti ni ma bawa, tu alam sura. Arah, Shailawa eh mawa. Shailawa mana Tamil dia sih, sa tu itu Tamil bukan? Tu nama dia Jessica bukan? Jessica tu, tu apa Tamil dia tu amat amat sih, kongi dia bukan? Tu apa di lumiu siwa elu ni dia pungsan, lengan elu ni dia pungsan ni ya, amaukan ni ya bukan? Masa kui ciri amia ni terus siwa apa ni? Eh, pasal ni sih ni bermalah tiada, matan sih ni kui dia suwe tu amia ni lawa. Tuale, tu punya jubir itu yang tu guru ane jubir wono. Eh, pahun je tu mian amin ya, magau wono. Jessica, alamyo si udina kanzani ya lah. Ngah papilo dimitasi mau mula rale. Papilo tu mian ane matu wena ngah kujar sesang kan rale so. Mian si si ni lah wono. Hop, tu ne cai ni lu tiaw kacara. Betul lah so. Kuna wah, Antonio ro pasan iuru tengeje me. Tu nama ya Lorenzo so. Tu ne cai ni lah wono. Nama, tercah mesu dia le, tercah jalan macam sepuh dia, nyai pada dia mana, ini luar ini nama jono mampir orang mana, Salerno, ah, nama dia khasin sini itu Italy nama dia mana, ini, itu, anak ke, tu lah, apa yang mesir je cuma tu, Chengdu lagi jalan mana, Chengdu pun saya khabar jalan mana, di Jessica apa bila so, sebenarnya saya dulu mahu khasan ni jalan mana, kakek dia nyai sih, Lawrence apa bila, ah, rasa nama punya le, aku, dulu mahu tahu yang ni bila, aku cium ni, kakek dia yang ni bila, aku tu bija lah mana, macam Jessica ni bila, ah. Tapi jadi hobi aja bukan? Tapi ni yang mana mesuwe? Kalau beli laut jam lewo, kalau sahaja tahu siapa mesi, pasal mesiu. Nada kalau dua kali hujan mabur, tapi ni tapi ini, alam macam si kapi aja bukan? Ama lawan juga apa bila so? Ah, ni bapa puja mesiu le, puja malu le. No, dekai so nana jom di kuki masuk mana? Dan yau jali so le, ah bapa puna kulo jum mabur, ah pasal si awo, ah lalu mabur, ah siam mabur, ah lalu piu mabur. Eke dong, ah lalu mabur. Puja malu le, ni bapa puna, ni piye pasal ni si jemla? Julai le so. Kau, eh, antum juga tengah sini, alu deh iba. Kau memang siapa sahaja yang mesra kau ni iba, bukan? Ane, Lawrence juga lah. Ah, mau punya lah. Mee apa yang sih mula bukan? Di nyama. Iro, mee apa yang dikit itu dah. To, you, beliau sih, eh dia ni pesan ni. Nada kah, tu ke apa dah cawmi itu nara pasai so, you orang tu pi jam iba, bukan? Acian teru ciri iba, alu lumi iba, Lawrence juga lah. Tengok, alu lude iba di selain ni malah. Tapi, mee ni dia tu bukan. Ema Jessica le, dekat sana si balu dah lewo, cuma pasal mana lewo, mampir apa tu? Jessica apa bila lewo? Ah, orang sula, ya ada simpi bila, cuma tu bija lah bosu bila di bingat dia ada to pun pun bila di China pasai ni, tu pun pasai ni, pisir kono you bila, cahni awo, Lawrence ni tu tu bija dia lewo, antum juga tengah jam lewo. Aje cuma, nanti ni ama bila sula di posisi ni ni awo, tu belmas ni ama si awo, tu. Tu punya biasa usaha pasang muri ya, tu toliu mian biro, china cawar lu midazu tu kubo no. Adi ani biro tu temi dia apa cengen, muri alam alai tu bayam a. Tapi tu punya pelauti tu mesti kemas sombesa cakel esro. Tu norce ma di temi li letha ame tu ba, tuwa tu punya sombesa cakel aba. Ah, betulnya letha suara mau bu no. Letha polu o, pelu ni ne juice ba sebab tu punya tama beker aba. Tu punya tama teni ama tuwa, teta tono tu punya thake biro. Shwita da, Mwita da, biro kene lo da lita da wano. Itta da ton lo ne ya, ta lo ne ma, di poche ya pondu le ba ra, paji ga le da ku ba. Ay paji ga o ya re lu ha, ta poche ne leta ku ya ma wano. Chai da da ku yue, apie ma da ku wae si me. Da ke lu miya, apie ma ma ya uso yun apie ame. Elu ni ne ta ma ke da wano. Ta ma poche ya le, ta ta ro leo le ma yi ja si re du di ya wano. Ay do cha, tu pe ye, cha ma ke re, lo ngan si ni ahalong tuwa lai na ra. Obi, tu pe piyo re ni ne be, da ta pu jen ya ro o. Juice ni apa no? Tu dua ni tu, tu sekian sahaja ni tu mah juice ni apa no? Tu alu lumiu apa posis sura ale? Di tercah ni kan luri apa apa no? Tercah bata kuku ni luri, tercah lumiu ni, matu ni lumiu ni asa. Di kamali, di posis ni letak kau ni luce ni ale. Ini jom, lumiu juice aja apa no? Ni lumiu ni, ni mah. Di pernah mahu sih yola apa tu le so di Morocco apa mana apa no? Tu yola sih, tu bata le matu, atal ni ni mera apa no? Tu, angaroh atal mera sih me. Ha, tuir dia, cahlu dia lupa, ni ye barai ko. Tuir atau tuju barai ko, taro merah ko, alam itu apa orang. Tapi posya apa peralat sa, alah cuma kiri masai barai ko, na. Atau merah dia, tuir ni dia, piom ni ne. Cuma letak bu, sompi ame ni aro, dilumiu ni ba. Tida tolong si me, tida tolong ni ane ba, takku ye ba. Mangkan ni solusin no, cuma letak ku, si ne simpi barai, letak jauh. Tegelum ya, simpi u, si takku ku, mayun barai solusin no, cacing lebi ame awo no.
ပိုရှဲအလုပ်ပြောမင်းသားလည်းသဘောတူတာပေါ့နော်โอเคအဲ့ဒါဆိုလဲရွေးကြအောင်မမင်းသားစပြီးတော့ကြည်ရပါဘောနော်ရွှေတက်တာငွေတက်တာခဲတက်တာသူအရှိမသူစာလန်းလေးတွေသူရေးတာဒီတိုင်းရွေးခန့်တာပေါ့ဘာလို့လဲဆိုစဉ်းစားလို့လွယ်အောင်ပေါ့နော်သူရွှေတက်တာကိုကြည်လိုက်တာရွှေတက်တာရှိမဒီဟာကတော့ယောက်ျားတိုင်းလူချင်းတဲ့အရာပဲတဲ့ဒီထဲမှာရှိတဲ့အရာပေါ့နော်အာယောက်ျားတိုင်းလူချင်းတဲ့အရာဘာမှဖြစ်မလဲမသိဘူးပေါ့နော်ဟုတ်ပြီနောက်တစ်ခါကဲကြည်လိုက်အောင်ငွေတက်တာငွေတက်တာငွေတက်တာကတော့ကိုနဲ့ထိုက်တယ်နော်ကိုရမယ်ဆိုရယ်တက်တာမျိုးပေါ့နော်အမ်ဟုတ်ပြီနောက်တစ်ခါခဲတက်တာခဲတက်တာမှာတော့ရေးထားတဲ့ပုံစံအမေပိုင်ဆိုင်နေတဲ့အရာတွေအားလုံးဆွန့်လို့ရမယ်ဆုံးရှုံးမယ်ဆိုတာမျိုးရေးထားတာပေါ့နော်အဲ့ဒါတော့မဖြစ်နိုင်ဆိုပယ်လိုက်တယ်ဟုတ်ပြီရွှေနဲ့ငွေရတစ်ခုခုပဲယောက်ျားတိုင်းလူချင်းတဲ့အရာဆိုရင်တော့ပိုရှေးပဲပေါ့နော်ပိုရှေးကကူယောက်ျားတိုင်းလူချင်းနေကြအဲ့တော့ဟုတ်ပြီကွာငါရွှေတက်တာကိုရွေးတယ်ကွာဆိုပြီးတော့ပြောလိုက်ပါတာအဲ့နကဲအဲ့ဆိုတေးကြတယ်ဆိုရင်တော့ဖွင့်လိုက်ပါပေါ့နော်ဟိုကတော့လှမ်းပေးလိုက်တော့တော့ထည့်ပြီးတော့တက်တော့ဖွင့်တဲ့ချိန်မှာအထက်ကဘာထွက်လာလဲဆိုတော့အမအယိုးကောင်းထွက်လာတာပေါ့နော်အမစာတပုတ်ရေးတာကြပြတပုတ်ရေးတာပေါ့နော်အဓိကကတော့သူဘာရေးတာလဲဆိုတော့ဒီအကြောင်တော့အတိုင်းရွှေမဟုတ်ဘူးဆိုတဲ့အကြောင်ကိုလည်းရေးတာပေါ့နော်အမမင်းသားစိတ်ဆိုးပြီးတော့ချက်ချင်းပိတ်ပြီးတော့ရွှေတက်တာပိတ်ပြီးချက်ချင်းပြန်ထွက်သွားတာပေါ့နော်သူရှုံးသွားပြီဆိုတော့တိတာပေါ့နော်နောက်တစ်ယောက်ရောက်လာပေါ့နော်ဒါအော်ရဂွန်ကသူမင်းသားခုနကမော်ရိုကိုကမင်းသားအောင်ရောက်လာပြီးတော့ဟာငါလည်းရွေးမယ်ပေါ့နော်သူလည်းအဲ့လိုပဲသူဖတ်တယ်ဟာဟုတ်ပြီခဲရတော့မဖြစ်နိုင်ဘူးဒီကောင်ကဘာလဲဆွန့်လို့ရမယ်တော့ဆုံးရှုံးရမယ်တော့ဘာလဲရေးတာမှမသိဘူးဒီခဲရတော့သူဒီပိုရှေးဆိုတာဟာမျိုးအစင်တန်းဒီခဲစင်တန်းမှမဖြစ်နိုင်ထားလိုက်ရွှေနဲ့ငွေတစ်ခုပဲဖြစ်ရမှာပေါ့သူစဉ်းစားယောက်ျားတိုင်းလူချင်းနဲ့အရာအဲ့ဒါလည်းပိုရှိဖြစ်ချင်မှဖြစ်မှာပေါ့နော်ထိုက်တန်တဲ့အရာကိုနဲ့ထိုက်တန်တဲ့အရာကိုလူချင်းနဲ့အရာဆိုအဲ့ဒါဆိုရင်တော့ငါလူချင်းနဲ့အရာပိုရှိဖြစ်မှာငါနဲ့ထိုက်တန်တဲ့အရာလည်းပိုရှိပဲဖြစ်ရမယ်ကဲဆီလ်ဘာပေါ့နော်ကဲငွေတက်တာကိုရွေးတယ်ကွာတော့ပြီးတော့ပြီးတော့ပြောအဲ့နတော့ပြီးလဲတော့ဖွင့်လဲတဲ့ချိန်မှာအထက်ကနေပြီးတော့လူရှင်တော့အယုတ်ပေါ့နော်အယူပုံစံတစ်ခုထွက်လာဂျိုကာပုံစံနဲ့ပေါ့နော်အဲ့မှာလဲကြပြတပုတ်ထွက်လာတာအော်အဲ့တော့တခါကျလို့ရှင်လဲငွေအောင်လွန်လာတဲ့အရာတိုင်းကလဲဟိုတခါကျလို့ရှင်အတုယောင်နေဆိုတာရှိတတ်တယ်ဆိုတာဟာကိုရေးထားတာပေါ့နော်ကြပြလေးတပုတ်နဲ့ပေါ့နော်အမသူကဒေါသထထပြီးတော့ဒါမပေါ့ဘူးလောက်ကွာပေါ့နော်ပိုရှင်မဟုတ်ဘူးလားဆိုမဟုတ်ဘူးတဲ့အဲ့ဆိုငါပြန်မယ်ကွာဆိုပြီးသူကလဲနောက်ဆုံးအရှုံးပေးပြီးတော့ပြန်သွားတာပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီတခြားတိုင်းပြည်တခြားနေရာတွေပတ်စံဘလောက်ပဲချမ်းသာချမ်းသာဘလို့အစ်စ်တန်းနေပဲရှိရှိဒီအစ်စ်ကိုဖျက်ကြော်ရတာပေါ့နော်ဒီတစ်တာရွေးတဲ့ဟာကိုပေါ့နော်ဒီတစ်တာသုံးလုံးနဲ့တစ်ခုရွေးရတာပေါ့နော်အဲ့ဒါအောင်မြင်မှသာလျင်ပိုရှင်နဲ့လက်ထပ်ခွင့်ရမှာပေါ့နော်အဲ့ဒါကဒီဘဲလ်မောက်မှာဖြစ်နေရရပေါ့နော်အဲ့လိုနဲ့ဒီတခြားတစ်ဖက်မှာကျတော့ဒီ business မျိုးမှာကျတော့ဘာဖြစ်နေလဲဆိုတော့ခုနကဒီ party wear ပြန်လာတဲ့ shine law ပေါ့နော်အိမ်လေးပြန်ရောကရင်ကျိုးရတာပေါ့နော်ဘာဖြစ်လဲဆိုတော့သူသမီးမရှိတော့ဘူးနောက်တစ်ခါ vegan တစ်တာတွေကသူပိုင်ဆိုင်တဲ့အရာတွေဘာမှမရှိတော့ဘူးနော်သူသမီးကယူပြီးတော့ပြေးသွားအမသူလိုက်ပြီးတော့အပူတစ်ပြင်းနဲ့လိုက်ဆောင်ဆန်းတဲ့အချိန်မှာတရင်ကြားရတာပါလဲဆိုတော့သူသမီးနဲ့အန်တိုနီရဲ့တငယ်ချင်းလော်ရန်ဆိုနဲ့ထွက်ပြေးသွားကြပြီးတင်မိုးနဲ့ထွက်ပြေးသွားပြီးတခြားနေရာရောက်သွားပြီးဆိုတော့တရင်ကကြားရတာပေါ့နော်။ဒါပေမဲ့သူကလိုက်ရှာရှာတဲ့အချိန်မှာလည်းလမ်းမှာတက်လျှောက်ငိုကြွေးပြီးတော့သူကသွားတာပေါ့နော်။ကိုယ်လုံးပုံကျန်လို့သူပြောင်ကြတာပေါ့နော်။အာဒီကောင်ဒီကျူးပြီးတော့အမြဲတမ်းမောက်မှန်နေတဲ့ကောင်အခုဒုက္ခရောက်ပြီမလားဆိုတဲ့ပုံစံမျိုးပေါ့နော်။ကောင်းတယ်သူသမီးထွက်ပြေးသွားတာ။ကောင်းတယ်ပတ်စံနေပါသွားတာဆိုတဲ့ပုံစံမျိုးပေါ့နော်။အမလူတွေအားလုံးကသူ့ပုံမှာစာနာထောက်ထားတာမရှိဘဲနဲ့ပို့ပြီးတော့သူ့ကိုနေချကြတယ်ပို့ပြီးတော့သူ့ကိုတခွက်အောင်ပြောကြတယ်ပေါ့နော်အဲ့လိုနေထားပါအဲ့နဲ့သူကဒီအန်တိုနီရဲ့တငယ်ချင်းစီရောက်သွားတာပေါ့နော်တငယ်ချင်းစီသွားပြီးတော့ဗမာလဲငါသမီးဗမာလဲငါသမီးနဲ့ထွက်ပြေးသွားတဲ့လော်ရန်ဆိုဆိုတဲ့အကောင်ပေါ့နော်ထုတ်ပြေးစမ်းမင်းတို့သိတယ်ဆိုရင်နေရာသိပြောပြစမ်းသူအဲ့လိုမျိုးပြောတာပေါ့နော်ငါတို့မသိဘူးဗာလဲမင်းတို့နဲ့ငါတို့မဆိုင်ဘူးလေခက်တိကြီးပဲအကုန်လုံးကလည်းဒီအဖတ်ကိုမလုပ်ချင်တာပေါ့နော်အဲ့မှာသူကဗာပြောလဲဆိုတော့မင်းတို့ကြည့်ကြစမ်းနဲ့ငါတို့နဲ့မင်းတို့နဲ့ဘာကွာလို့လဲကွာမင်းတို့ကလည်းခရီးရနေဆိုပြီးတော့ငါတို့ဂျူးတွေကိုလည်းလုတ်ချင်တယ်လုတ်လို့ရတယ်ဆိုပြီးတော့လုတ်ကြတယ်ဆက်ဆန်ကြတယ်နှိမ်ချကြတယ်ငါတို့ကလူသားတွေမဟုတ်ဘူးလားငါတို့ဂျူးတွေမှာမျက်လုံးမပါလို့လားငါတို့ဂျူးတွေမှာလက်တွေမပါလို့လားဟမ်မင်းတို့လိုပဲစောင်းနေမှာဆိုရင်လည်းငါတို့အေးတယ်လေကွာနွေရတီမှာဆိုရင်လည်းမင်းတို့လိုပဲငါတို့ပူတယ်လေကွာနောက်တစ်ခါမင်းတို့တစ်ခုနဲ့အချုံနဲ့ထိုးမှဆိုရင်လည်းငါတို့တွေးထွက်တယ်လေကွာနောက်တစ်ခါမင်းတို့ကလိထိုးမှဆိုရင်ငါတို့ရည်တယ်လေကွာနောက်တစ်ခါမင်းတို့ကိုသေစေနိုင်တယ်ဆိုရင်လက်နက်တွေနဲ့ငါတို့လည်းတည်တယ်လေကွာတော့ကမင်းတို့ကုသလို့ရတယ်ဆိုရယ်စိတ်နဲ့လဲငါတို့ကုသလို့ရတယ်လေကွာဖားရီကွာလို့လဲငါတို့မှာဒီမျက်လုံးတွေရောလက်တွေရောကလီစာတွေရောအားလုံးမင်းတို့နဲ့အတူတူပဲမဟုတ်ဘူးလားဘာဖြစ်လို့ခရီးရန်တယောက်ကဂျူးတယောက်ကိုနှိမ်ချတယ်ဒုက္ခပြီးရဲ့ဆိုဘာပြဿနာမှမရှိဘဲနဲ့ဂျူးတွေကမင်းတို့ပုံမှာဆက်ဆက်နေဆိုရင်မင်းတို့ဘာဖြစ်လို့အပြစ်ပြောရတာလဲငါတို့မှာဂလေစားချိစရာလွယ်လို့ဘာမှမရှိတော့မဟုတ်ဘူးလားမင်းတို့အပေါ်မှာမင်းတို့အနိုင်ကျင့်နေဆိုရင်ပြန်လုံးလို့မရဘူးလားဟမ်မင်းတို့အစိတ်ကျူးတယ်ဆိုရင်ငါတို့မတည်ဘူးလားအဲ့ဒါမျိုးတကယ်တော့မကြွေးပြီးတော့ပြောတာပေါ့နော်အမသူအန်တိုနီယိုတငယ်ချင်းနေလားဘာကောင်လဲဘာတွေပြောနေမှမသိဘူးမသိပါဘူးကွာမင်းပြောနေတာဘာလဲကွာအထူးထူးပဲလေခရီးအနဲ့ဂျူနဲ့အတူဘာလို့တူမတူပါဘူးကွာတခြားစီပါဆိုတော့တသမသိကြအောင်ဆောင်းတော့ပေါ့နော်အေးအမရှိုင်းလောက်ကနေစိတ်နာပြီအဲ့ဒါဆိုရင်တော့မင်းတို့တငယ်ချင်းအန်တိုနီယိုပြောလိုက်ကွာဒ
တကယ်လို့များသုံးလပြည့်လို့ပတ်စံပြတ်မဆက်နိုင်ဘူးအဲ့ဒီအကျိုးပြတ်မဆက်နိုင်ဘူးဆိုရင်တော့မင်းတို့နှလုံးသားနာအသားတစ်ပောင်ကလှိထုတ်ပြီးတော့ယူမှာကွာမပူနဲ့အဲ့ဒီအကျိုးမဆက်နိုင်လို့တော့မင်းဘိုးကပြတ်ပြီးသားမှငါ့ရဲ့ကလေးစားအဲ့ဒီနေ့မှစပြီးတော့ချိန်မယ်ဆိုတာမှတ်စပြီးတော့သူကကောင်းကောင်းကျင်းသွားပြီးတော့သူကပြန်သွားတာပေါ့နော်အဲ့နဲ့သူတို့ချိန်ပါပြောလို့ဆိုရောင်နေအောင်ကွာအန်တိုနီရဲ့တင်မောမြုပ်သွားတယ်ကြားတယ်ဟာအမဟာမြုပ်သွားရင်တော့ပတ်စံပြတ်မဆက်နိုင်ရင်တော့ဒုက္ခပဲဆိုတော့ဖြစ်လာတာပေါ့နော်အမပင်နယ်ထဲမှာအန်တိုနီရဲ့တင်မောမြုပ်သွားတယ်တင်မောတစီမြုပ်တယ်ပေါ့နော်အဲ့မြုပ်သွားတဲ့တင်မောကလည်းအန်တိုနီရဲ့တင်မောဆိုပြီးတရင်နေရပြန်လာပေါ့နော်အဲ့မြုပ်ထဲမှာအဲ့ဒါကလည်းရှန်လောရဲ့နားထဲကိုရောက်လာဟင်ရှန်လောအမကြည့်ပါဟာဒီတစ်ခါတော့နတ်ဖျားတွေကငါ့ဘက်ကရှိပြီကွာငါ့ကိုတော့ကဲပြီပေါ့ဒီကောင်တော့ဒုက္ခပဲအလှဲဆိုလိုက်ဒီလိုမျိုးရှိသေးတာပဲကွာမလို့ကြုံရတတ်တယ်ကွာဒါမျိုးတိုက်ဆန်လိုက်တာကွာယေရှုတင်လိုက်တာဆိုအဲ့လိုမျိုးဖြစ်လာကဲအန်တိုနီရဲ့တင်မောမှော့ပြီဒီကောင်ပြန်မဆက်နိုင်ဘူးဆိုရင်တော့အားလဲပဲပေါ့နော်ဒီ finish မျိုးကကုန်တယ်ဆိုရယ်ဇလန်ကျွန်အချက်ဟာတာဇမီပါဟာတာဇလန်ပါဟာတာပြဇက်ပါအကုန်လုံးကဒါဟာတာပဲရည်ရတယ်သဘောကျတယ်နောက်အချက်ဇလန်အမတမကောင်းလို့ဆိုပြီးလက်ခုပ်လက်ပါတီးခဲ့ကြတာနောက်ပိုင်းခက်တယ်တဖြည်းဖြည်းကြလာတဲ့ချိန်မှာအဲ့ဒါမျိုးဂျူးလူမျိုးတွေကကြီးတဲ့ချိန်မှာမြင့်ရကြအလွမ်းဇလန်ဖြစ်လာရင်နာဇလန်ဖြစ်လာအဆွေးဇလန်ဖြစ်လာဘာလို့လဲဆိုတော့